မင်္ဂလာပါရှင်။11ရုပ်သံရဲ့စက်တင်ဘာလ15ရက်နေ့နေ့လယ်ခေတ်တရင်တိုက်ရိုက်ထုတ်လွှင့်မှုအစီအစဉ်ကိုစတင်ပေးပါရမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့2019ခုနှစ်ဇန်နဝါရီလမှစက်တင်ဘာလဆန်းအထိရာသီတုပ်ကွေး H1N1 နဲ့ဆေးရုံမှာတက်ရောက်ဆေးကုသမှုခံယူသူ440ဦးအထိရှိခဲ့ပြီးသက်သာပျောက်ကင်းသူ322ဦးရှိခဲ့တယ်ဆိုတဲ့သတင်း။ရန်ကုန်ပြည်သူစေယုံကြီးမှာလူနာများအလွန်ပြည့်ကျက်နေခြင်းနဲ့ပတ်သက်ပြီးဖြည့်ရှင်းဆောင်ရွက်ရန်စတင်နေပြီဖြစ်ကြောင်းကျန်းမာရေးနဲ့အာကစားဝန်ကြီးဆိုတဲ့သတင်းဈေးကွက်အတွင်ရွှေဘူပေါ်ဆန်းတအိတ်ဈေးနှုန်း6နှစ်အတွင်းစံချိန်တင်မြင့်တက်နေတယ်ဆိုတဲ့သတင်း2019ခုဇန်နဝါရီမှဩဂုတ်လကုန်အထိအေရဝတီတိုင်းဒေသကြီးအတွင်းလူကုန်ကူးမှု21မှုဖြစ်ပွားခဲ့ပြီးဇနီးမယားအဖြစ်လူကုန်ကူးခံရမှုအများဆုံးဖြစ်နေတယ်ဆိုတဲ့သတင်းဇင်ဘာဘွေသမ္မတဟောင်းရောဘတ်မူဂါဘီကိုရက်30ဝန်းကျင်မှာမြုပ်နှက်သွားမယ်လို့မိသားစုဝင်ပြောကြားတယ်ဆိုတဲ့သတင်းနာမည်ကြီးအမေရိကန်တက္ကသိုလ်ကိုသမီးဖြစ်သူဝင်ခွင့်ရရှိစေဖို့လက်ထိုးခဲ့တဲ့ရုပ်ရှင်မင်းသမီးဟောင်းကိုထောင်ဒဏ်14ရက်ချမှတ်တယ်ဆိုတဲ့သတင်းဒဏ်ရာပြဿနာကြောင့်အော်တိုဘာလာဆန်းအထိလာကာဆက်အနားယူရမယ်ဆိုတဲ့သတင်းအဆရှိတဲ့ပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာပါအူဆုံးပြည်တွင်းသတင်းတစ်ပုဒ်အနေနဲ့2019ခုနှစ်ဇန်နဝါရီလမှစက်တင်ဘာလဆန်းအထိရာသီတုပ်ကွေး H1N1 နဲ့ဆေးရုံမှာတက်ရောက်ဆေးကုသမှုခံယူရသူ440ဦးထိရှိခဲ့ပြီးတက်တာပျောက်ကင်းသူ322ဦးရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုင်ငံတော်မှာ2019ခုနှစ်ဇန်နဝါရီလကနေစက်တင်ဘာလ6ရက်နေ့အထိရာသီတုပ်ကွေး H1N1 ကြောင့်ဆေးရုံတက်ရောက်ကဆေးကုသမှုခံယူခဲ့ရသူအရေအတွက်ဟာ440ဦးထိရှိခဲ့ပြီးအဲ့ဒီအထက်ကမှတက်တာပျောက်ကင်းသူ322ဦးရှိခဲ့ကအတွင်းလူနာအဖြစ်ဆက်လက်ကုသစောင့်ရှောက်မှုခံယူနေရသူ10ဦးရှိတယ်လို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကနေသိရပါတယ်စက်တမ9ရက်အထိ H1N1 တန်တရာလူနာ1632ဦးအနက်ရောဂါပိုးတွေ့ရှိသူ698ဦးသေဆုံးသူ130ဦးအထိရှိပြီးရာသီတုပ်ကွေးရောဂါတန်တရာလူနာ1632ဦးအနက် AH1N1 ဖြစ်ပွားသူ953ဦး AH3N2 ဖြစ်ပွားသူ54ဦးဖလူရန်ဇာ B ဖြစ်ပွားသူ92ဦးရာသီတုပ်ကွေးရောဂါပိုးတွေ့လူနာ698ဦးရှိရလို့သိရပါတယ်တိုင်းဒေသကြီးပြည်နယ်လိုက်ရာသီတုပ်ကွေးရောဂါဓာတ်ခွဲအတည်ပြုဖြစ်ပွားသေဆုံးသူဦးရေစင်းရ2019ခုနှစ်ဇန်နဝါရီလ1ရက်မှစက်တင်ဘာလ9ရက်အထိတိုင်းဒေသကြီးပြည်နယ်လိုက်ရာသီတုပ်ကွေးရောဂါဓာတ်ခွဲအတည်ပြုဖြစ်ပွားသေဆုံးသူလူဦးရေစင်းရ2019ခုနှစ်ဇန်နဝါရီလ1ရက်မှစက်တင်ဘာလ9ရက်အထိရန်ကုန်မှာဓာတ်ခွဲစစ်ဆေးသူ680ဦးအနက်အတိပြုလူနာ283ဦးသေဆုံးသူ68ဦး ARI မှာဓာတ်ခွဲစစ်ဆေးသူ124ဦးအနက်အတိပြုလူနာ59ဦးသေဆုံးသူ14ဦးစကိုင်းမှာဓာတ်ခွဲစစ်ဆေးသူ28ဦးအနက်အတိပြုလူနာ73ဦးသေဆုံးသူ4ဦးမွန်မှာဓာတ်ခွဲစစ်ဆေးသူ26ဦးအနက်အတိပြုလူနာ14ဦးသေဆုံးသူ3ဦးရှိခဲ့ကြောင်းပဲခူးမှာဓာတ်ခွဲစစ်ဆေးသူ109ဦးအနက်အတိပြုလူနာ48ဦးသေဆုံးသူ10ဦးနေပြီးတော့မှာဓာတ်ခွဲစစ်ဆေးသူ214ဦးအနက်အတိပြုလူနာ69ဦးမကွေးမှာဓာတ်ခွဲစစ်ဆေးသူ58ဦးအနက်အတိပြုလူနာ38ဦးသေဆုံးသူ4ဦးမန္တလေးမှာဓာတ်ခွဲစစ်ဆေးသူ52ဦးအနက်အတိပြုလူနာ20ဦးသေဆုံးသူ2ဦးရခိုင်မှာဓာတ်ခွဲစစ်ဆေးသူ84ဦးအနက်အတိပြုလူနာ32ဦးသေဆုံးသူ2ဦးရှမ်းမြောက်မှာဓာတ်ခွဲစစ်ဆေးသူ73ဦးအနက်အတိပြုလူနာ6ဦးရှမ်းတောင်မှာဓာတ်ခွဲစစ်ဆေးသူ18ဦးအနက်အတိပြုလူနာ12ဦးသေဆုံးသူ2ဦးရှမ်းအရှိန်မှာဓာတ်ခွဲစစ်ဆေးသူ2ဦးအနက်အတိပြုလူနာမရှိတနင်္သာရီမှာဓာတ်ခွဲစစ်ဆေးသူ9ဦးအနက်အတိပြုလူနာ5ဦးသေဆုံးသူ2ဦးကချင်မှာဓာတ်ခွဲစစ်ဆေးသူ112ဦးအနက်အတိပြုလူနာ39ဦးသေဆုံးသူ2ဦးချင်းမှာဓာတ်ခွဲစစ်ဆေးသူ5ဦးအတိပြုလူနာ2ဦးနဲ့ကရင်မှာဓာတ်ခွဲစစ်ဆေးသူ89ဦးအနက်အတိပြုလူနာ18ဦးရှိရလို့ကျမ်းမာရေးနဲ့အာကစားဝန်ကြီးဌာနကတရားဝင်ထုတ်ပြန်ကြေညာထားပါတယ်။ရန်ကုန်ပြည်သူ့စေယုံကြီးမှာလူနာများအလွန်ပြည့်ကျက်နေခြင်းနဲ့ပတ်သက်ပြီးဖြည့်ရှင်းဆောင်ရွက်ရန်စတင်နေပြီဖြစ်ကြောင်းကျမ်းမာရေးနဲ့အာကစားဝန်ကြီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်ပြည်သူ့စေယုံကြီးမှာလူနာများအလွန်ပြည့်ကျက်နေခြင်းနဲ့ပတ်သက်ပြီးဖြည့်ရှင်းဆောင်ရွက်ရန်စတင်နေပြီဖြစ်ကြောင်းကျမရင်းနဲ့အကစားဝင်ကြီးဌာနပြည်တော်စုဝင်ကြီးဒေါက်တာမြင့်ထွေးကပြောကြားလိုက်ပါတယ်ပြည်တော်စုဝင်ကြီးဒေါက်တာမြင့်ထွေးဟာစက်တင်ဘာလ14ရက်နေ့ကရန်ကုန်မြို့မှာပြုလုပ်တဲ့
မနက်ကစေးပညာရှင်အဖွဲ့2021-2019ခုနှစ်နှစ်ပတ်လည်မျက်နှာစုံညီအစည်းအဝေးသို့တက်ရောက်ခဲ့ရမှာထဲသွင်းပြောကြားခဲ့တာဖြစ်တယ်လို့သိရပါတယ်။ဒါပြင်ဝန်ကြီးကစေယုံကြီးတွေမှာလူနာများအလွန်များပြားတဲ့အတွက်လူနယ်များမှာရှိတဲ့ဒေသနာကျန်းမာရေးဌာနများရဲ့အင်အားကိုမိသူခွဲဝေ၃ချပ်တင်နေဆိုတဲ့ကိစ္စနဲ့ဆက်လင်းပြီးမိမိတို့အနေနဲ့ဒေသနာကျန်းမာရေးဌာနများရဲ့လုပ်ငန်းဆောင်ရွက်ရှင်များကို
yoga pa pyao yi saung wet ni bi phit chaung ta naing ngan long wet de chai do yoga ka kwet sei thu chin long ngan ko le la me october la ne november la ma saung wet ma phit ga ka kwet sei tin mya ko le paw man ka kwet sei thu season ma that man the twin twa ma phit ya la me 2020 ku ne january la ma one pye one show yoga ka kwet sei ne 2020 ku ne zon la ma ta yin gao kin sa ka kwet sei thu chin no ko sa tin nai ma phit chaung h1n1 ya di tou kwe yoga phit paw mu mya le cha sin ni bi phit de lo pyo cha ka ba de အဆိုပါ ခန္ဓာတို့ မြန်မာနိုင်ငံစီးကောင်စီ မြန်မာနိုင်ငံစီယာဝင်အသင်း မြန်မာနိုင်ငံစီးပညာရှင်အဖွဲ့တို့မှ ဥက္ကဋ္ဌနှင့်တာဝန်ရှိသူများ မြန်မာနိုင်ငံစီးပညာရှင်အဖွဲ့အမှုဆောင်အဖွဲ့ဝင်များ ကမ္ဘာ့ကျန်းမာရေးအဖွဲ့ဌာနကိုယ်စားလှယ်နှင့် ဖိတ်ကြားထားတဲ့ပညာရှင်များ စုစုပေါင်း 230 ဦးခန့်တက်ရောက်ခဲ့ကြတာဖြစ်ပါသည် နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ ဈေးကွက်အတွင်းရွှေဘိုပေါ်ဆန် 18 ဈေးနှုန်း 6 နှစ်အတွင်း စံချိန်တင်မြင့်တက်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် ဈေးကွက်အတွင်းရွှေဘိုပေါ်ဆန် 18 ရဲ့ဈေးနှုန်းဟာ ကျပ်6000 အထိရှိနေပြီးဒါဟာ 6 နှစ်အတွင်းမှာ စံချိန်တင်ဈေးနှုန်းဖြစ်နေတယ်လို့ဈေးကွက်အတွင်းကနေသိရပါဗျာ 2019 ခုနှစ်အတွင်းဖြစ်ပေါ်ခဲ့တဲ့ရွှေဘိုပေါ်ဆန်ဈေးနှုန်းတွေကိုလေ့လာကြည့်ပါက ဇန်နဝါရီလအတွင်းတအိပ်လျင်ကျပ် 4800 ဖေဖော်ဝါရီနဲ့မတ်လအတွင်းတအိပ်လျင်ကျပ် 5000 ရှိခဲ့ပြီးဧပြီလအတွင်းတအိပ်လျင်ကျပ် 5200 အထိမြင့်တက်ခဲ့ကမေမှာကျပ် 5500 အထိထပ်မံမြင့်တက်ခဲ့ပါသည် အဲ့နောက်ဇွန်နဲ့ဇူလိုင်လအတွင်းရွှေဘိုပေါ်ဆန်သစ်တအိပ်လျင်ကျပ် 9500 ဈေးတွင်သာဆက်လက်ရှိနေခဲ့ရမှာဩဂုတ်လအတွင်းကျပ် 6000 အထိမြင့်တက်ခဲ့တာဖြစ်ပါသည် ရွှေဘိုပေါ်ဆန်တအိပ်လျင်2014ခုနှစ်ကကျပ်4300ရာရှိခဲ့ရမှာ2019ခုနှစ်ဩဂုတ်မှာကျပ်6000ဈေးရှိနေပြီး6နှစ်အတွင်းတအိပ်လျင်ကျပ်13600ရာမြင့်တက်ခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံစံစဘာအသင်းချုပ်ရဲ့အမှတ်တမ်းနေအရ2019ခုနှစ်မှာစပြီး2019ခုနှစ် ARB ပေါ်ဆန်တအိပ်လျင်3000ရှွေဘိုပေါ်ဆန်တအိပ်လျင်ကျပ်4305ရာဈေးရှိခဲ့ရမှာ2019ခုနှစ်မှာ ARB ပေါ်ဆန်တအိပ်လျင်ကျပ်4000ရှွေဘိုပေါ်ဆန်တအိပ်လျင်ကျပ်6000ဈေးရှိလာပါတယ် ထောက်စခနခုနှစ်အတွင်း185ပေါင်ရှိတဲ့ရွှေဘိုပေါ်ဆန်တအိပ်လျင်4600ကျပ်ARB ပေါ်ဆန်တအိပ်လျင်ကျပ်3600အမထ25မှတ်ဆန်တအိပ်လျင်ကျပ်9000ငဆိုင်25မှတ်ဆန်တအိပ်လျင်ကျပ်3600ရာရှိခဲ့ပါတယ်2018ခုနှစ်မှာ185ပေါင်ရှိတဲ့ရွှေဘိုပေါ်ဆန်တအိပ်ကို6000ရောင်ကျပ် ARB ပေါ်ဆန်တအိပ်ကိုကျပ်9300အထိဈေးရှိနေတယ်လို့မြန်မာနိုင်ငံစံစဘာအသင်းချုပ်မှသိရပါတယ် ဆက်လက်ပြီး 2019 ခုဇန်နဝါရီမှာအော်လောကုံအထိ ARD တိုင်းဒေသကြီးအတွင်လူကုန်ကူးမှု20တက်မှုဖြစ်ပွားခဲ့ပြီးဇနီးမယားဖြစ်လူကုန်ကူးခံရမှုအများဆုံးဖြစ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် 2019ခုနှစ်ဇန်နဝါရီလမှာဩဂုတ်လကုန်အထိအေရီတိုင်းဒေသကြီးအတွင်လူကုန်ကူးမှု20တက်မှုဖြစ်ပွားခဲ့ပြီးယမန်နေ့ကထက်လူကုန်ကူးမှုဖြစ်စဉ်များပိုမိုများပြားလာခဲ့ကဇနီးမယားဖြစ်လူကုန်ကူးခံရမှုမှာလည်းပိုမိုများပြားလာနေတယ်လို့အမှတ်ခွန်းနှင့်လူကုန်ကူးမှုတားဆီးနှိမ်နေရေးတပ်ဖွဲ့စုထံမှစုံစမ်းသိရှိရပါတယ် အခုနှစ်အတွင်းဖြစ်ပွားခဲ့တဲ့လူကုန်ကူးမှုဖြစ်စဉ်တွေမှာတရုတ်မယားအဖြစ်ရောင်းချလူကုန်ကူးခံရမှုမှာအများဆုံးဖြစ်ခဲ့ပြီးဂျမန်နှစ်ကထံပိုမိုများပြားလာခဲ့ကြောင်းဒုတိယအများဆုံးဖြစ်စဉ်မှာနိုင်ငံရဲ့ချားသို့တွားရောက်အလုပ်လုပ်ကြရမှာလုံအားကောင်းပုံဖြတ်မှုတွေဖြစ်ပြီးတတိယအများဆုံးမှာဖျားပုံမျိုးရှိရေလုံငန်းတွေမှာလုံအားကောင်းပုံဖြတ်ခြင်းတွေဖြစ်ကြောင်း 2019ခုနှစ်တနစ်တာကာလမှာလူကုန်ကူးမှုမှာ95%ဖြစ်ပွားခဲ့ပြီးအခု2019ခုနှစ်တနစ်တာကာလမှာလူကုန်ကူးမှုမှာ95%ဖြစ်ပွားခဲ့ပြီးအခု2019ခုနှစ်နှစ်စမှာဩဂတ်လကုန်အထိ 22မှုအထိရှိခဲ့တဲ့အတွက်ဖြစ်စဉ်တွေပုံမှန်တိုးများလာတယ်လို့လည်းသိရပါတယ်။အဲဒီလိုလူကုန်ကူးမှုဖြစ်စဉ်တွေများပြားလာတာနဲ့ပတ်သက်ပြီးအမှတ်ခွန်းနဲ့လူကုန်ကူးမှုတားဆီးနှိမ်နေရဲ့တပ်ဖွဲ့စုမှရဲမှုတအူးကအခုလိုပဲပြောပါရစေ။ဖြစ်လာ2019ခုရည်နှစ်တည်းလူကုန်ကူးမှုစုစုပေါင်း20တက်မှုဖြစ်ပွားခဲ့တဲ့ရေလုံငန်းကဖြစ်ပွားမှုများပြားဆုံးကတော့လူကုန်မယားဖြစ်ပွားမှုများပြားဆုံးနဲ့
ကျွန်တော်တို့ကတိပညာပေးတယ်ဖြာပုံကြီးလုံငန်းဖြစ်ပါတယ်ဖြာပုံကြီးလုံငန်းအခုတော်တော်လေးရောကြလာတယ်အရင်ကကျွန်တော်တို့ကတိပညာပေးတယ်ဖြာပုံကြီးလုံငန်းမှာလုံလဲဝင်ကြီးကိုယ်တိုင်ပါရောက်ပြီးတော့ကျွန်တော်တို့တိပညာပေးတဲ့လုပ်ငန်းတွေဆောင်ရွက်တာဖြစ်တဲ့အတွက်ကျွန်တော်တို့ကခေါင်းပုံဖြတ်တာဒီကြောင့်လဲသွားတယ်ဒီကုန်ကူးတွေကြောင့်လဲလာဖြာပုံကြီးလုံငန်းအချင်းတွေအရင်ဆက်စီတဲ့
ကျွန်တော်တို့ကြွားရောက်ပြီးတော့ဒီပညာရှင်တွေမှနေဆောင်နေရှိပါတယ်။ဒီရခိုင်ပြည်တွေကတော့ကျွန်တော်တို့အမှုတိုင်းမှာလူလူတွေတရားခံပြည်တွေပေါ်ပေါက်ကောင်းပြီးတယ်။အဲ့ဒါတော့မြန်မာနိုင်ငံဘက်မှာဖြစ်ပေါ်တဲ့အမှုမှာနေပါပြီးတော့ထိုင်းနိုင်ငံတရုတ်နိုင်ငံစတဲ့နိုင်ငံတွေမှာဖြစ်ပေါ်တဲ့အမှုတွေမှာကျွန်တော်ဒီရခိုင်ပြည်တွေကိုအားလုံးခေါ်ပြီးဒီမှာတော့နည်းနည်းတော့အားနေရဖို့ရှိ
ဒီကိုကိုဒါစီနေနေတပ်ဖွဲ့စုတွေအဲ့တက်ဆိုင်ရာဒေသတွေမှာတာဝန်ထမ်းဆောင်နေတဲ့ဒီကိုကိုဒါစီနေနေတပ်ဖွဲ့စုစစ်တွေနဲ့ဘူးပေါင်းပြီးဖမ်းဆီးပါတယ်တပတ်နိုင်ငံမှာရှိတဲ့တရားခဏနေရောကျွန်တော်တို့ရုပ်နိုင်ငံနဲ့နေစမိတ်နဲ့ကြီးစက်နေတဲ့ဘူးဆဲလို့နေရာမျိုးလွေကျဲလို့နေရာမျိုးမှာကျွန်တော်ပြီးရလို့ရစားဆက်ဆိုင်ရာရှိနေတယ်ထိုင်းနိုင်ငံထဲမှာဆိုတော့ဘီကတ်
Zimbabwe Tamara Hong, Robert Mugabe go, Jet Donze, Winjima, Mion Tomelu, Vidasu Wim, Biozaris, Retango, Desert Bivame. Zimbabwe Tamara Hong, Robert Mugabe go, Harari Muga, Muta, Tuyaga, Attainment Ma, Jet Donze, Winji, a dream, Mion Toma, Pietelo, Mugabe Midasu, Joyso Quishitu, Leo Mugabega, Satimala, Sangayeni Ma, Topo, Biozakibari. Mugabe at Yolaha, Satimala Satianima, Sinkuugani with Zimbabwe go Yashi Lara Pibi, Satimala Sanianiga Salu, Amyabi Dumia, Kara Buse Naya, Yolango, Domyaza, Kankanana Pinsin Taralu Suare, Mugabe go Satimala Sangayanima, Mun and Doma Pidelo, a saw by Matuya Midazuka Pioza Kira Pibare, Amyuda Tuya Gamia attainment Niaha, Ludugo and Niname, Azima Song Gombu Mugo with it that Bunira Pidelo, Ariniama, Mugabe go Mun and Daha, Silorello. Zimbabwe Nangazai Winzi, Sibusa Sumu Yoga Biozakiwari, Zimbarigo, Donsa Konanita, Otto Kere Mugabigo, Naransa Konu in Bama, Zimbabwe Sita Gat Piltakira Pibare, Duha Satamala Tayanika, Singabuma Gwenugera Pibi, Gwenunzema, that goes at Nani Shibi Pibare. Not at the tentable Nine. Namaji America Dakatogo, Tami Pitu, Wingwin Yashi Sibo, Lato Gere, Yoshi, Midami Hongo, Tongdan Sali at Tamades Retango, Dinsep Bibame. America Dakatogo, Tami Pitu, Wingwin Yashibo Adre, Ling Lemu a Shoto Bonet, Batalo, Pitan, Jacayare, Yoshi, Midami, Felicity Hef Maha, Tongdan Sali at Tamat Kangayabi, Tami Pitu, Golic Wingwin Adre, Losang Niyama, A Pishidalo, Winkan Gabi now. Boston Piranzu Diayo Mabit and Tamat Makayami, Disabrate Housewife Zagaye Minamiha, Tuye, Loya Dre at Dong Mangevare, Diatu Jiga, Tugo, Widan Tonone, Lumuye Lodrigo, Nai Niang Aze Losamu Chaman Kevare, a showdown on a drap Yeshija, half manga, Malama Winkan Gabina, Diatu Jiga, Tugo, Tondala Chabo, Suya Shinuriga, Donso Gajavare. Duha, the Mie, SAD, somewhere a Pirigo, a man Pimbibo, the Ugo, Dollar, the Tongue, the Waswa, Big Elo, Shall Legema, Popia Taja, the Ion Savia Sarani, Ya Diabare. Wingwin somewhere in Ma, Lin Legin, the Mamaho, Dagato, Aga, a poet Nibia Rigo, Langui, Tujin Duga, the same, Mibari in Nine, Mimiro, Dalmi Rigo, American Amezi, Dagato Rigo, Wingwin Yazibo, Jebiane, Lin Lemu, Shodone, Patabi, Susue Kayadu, Naza, the Uma, Adan Naza, Tone, Yue, Minami Haha, the Uba, Win Pitelu Suare, Half Maha, Autobala Nasangai Nima, a Jenango, the Rimpuya Melu Suare. Now song the Rindabo Nine. They are Pitana, John, Autobala, a tea, Lagazet, and I, you are Messer Dringo, they said Bibame.
အစင်းရဲ့အသင်းရဲ့ပြင်သစ်တိုက်စစ်မှုလာကောက်စက်ဟာခြေချင်းဝက်တန်ရာကြောင့်လာမယ့်အောက်တိုဘာလအထိအနားယူရမယ်လို့သိရပါဗျာ။ အသက်26နှစ်အရွယ်လာကာဇက်ဟာပြီးခဲ့တဲ့ရသက်ဘတ်တွေကလေးကခြေချင်းဝက်တန်ရာရရှိထားပေမဲ့အာဆနယ်အသင်းရဲ့ပွဲစဉ်တွေကိုပါဝင်ကစားခဲ့သူဖြစ်ပါတယ်။ဒါပေမဲ့လက်ရှိအချိန်မှာတော့အာဆနယ်အသင်းရဲ့ဆေးဘွဲကဒဏ်ရာထက်မှန်မရရှိသေးဘူးအတွက်အနားပေးဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။လာကာဇက်ဟာအခုရာသီမှာအာဆနယ်အသင်းအတွက်ခြေစွမ်းပြကစားနေသူဖြစ်ပြီးပရီးမီးယားလိဂ်၃
ဒီစပရိတ်ဟောက်စ်ဝိုက်ဇာကားရဲ့မင်းသမီးဟူကဖြစ်ရဲ့ယုတ်လောင်ဟာစတေမာလာစတေးရီနေ့မှာစင်ကာပူကနေပြန်ချမှတ်မခံရမီဒီစပရိတ်ဟောက်စ်ဝိုက်ဇာကားရဲ့မင်းသမီးဟူကဖြစ်ရဲ့ယုတ်လောင်ဟာစတေမာလာစတေးရီနေ့မှာစင်ကာပူကနေပြန်ချမှတ်မခံရမီဒီစပရိတ်ဟောက်စ်ဝိုက်ဇာကားရဲ့မင်းသမီးဟူကဖြစ်ရဲ့ယုတ်လောင်ဟာစတေမာလာစတေးရီနေ့မှာစင်ကာပူကနေပြန်ချမှတ်မခံရမီဒီစပရိတ
ဒီနေ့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 ဒ